ချောင်းဆိုးပြောက်တာကိုတက်တောင်လုပ်ရတဲ့နည်းလမ်းလေးတွေပြောပြရပါဆရာရဲ့ဒီပိုင်းတွေမှာမိုးတွေတအားရွာပြီးတော့ချောင်းဆိုးလို့အိတ်မရနေဖြစ်နေပြီလားဒါဆိုရင်ဆေးဆိုင်မသွားခင်မှာမိမိချောင်းဆိုးပြောက်တာကိုအိမ်မှာတက်တောင်လုပ်လို့ရမယ်နည်းလမ်း၅ခုကိုကျွန်တော်ပြောပြပါမယ်ဆိုတော့အားလုံးမင်္ဂလာပါကောင်းတဲ့ဆေးကန်နဲ့ဆေးတဲ့ page ကနေပြီးအားလုံးပြန်ကြိုဆိုလိုက်ပါတယ်ကျွန်တော်ဒေါက်တာကျော်မင်းသူပါကောင်းတဲ့ဆေးကန်ပြည်နယ်မျိုးစုဆောင်ဖြစ်ပါတယ်ချောင်းဆိုးတာကိုအိမ်မှာတက်တောင်လုပ်ရတဲ့နည်းလမ်း၅ခုလေးပထမတစ်ချက်ကတော့ကျွန်တော်တို့ကပြားရည်တောက်ပေးလို့ရပါတယ်ပြားရည်ကိုရေနွေးနွေးလေးနဲ့ပေါ့ရေနွေးလေးနဲ့ရောပြီးအညာဘက်တောက်ပေးခြင်းက green ကိုရှင်းစေပြီးတော့မှချောင်းဆိုးတာကိုတက်တာစေပါတယ်ဒုတိယတစ်ခုကတော့ဂျင်းပေါ့နော်ဂျင်းပြုတ်ရည်တောက်တာပေါ့နော်ဂျင်းပြုတ်ရည်တောက်တာကြတော့သူကလေချောင်းရှားရန်နာနဲ့ရောင်ရန်နာတွေကိုတက်တာစေပြီးတော့မှချောင်းဆိုးတော့သူကတက်တာစေတတိယတစ်ချက်ကတော့စားရည်နဲ့အာလိုချင်းတာပေါ့နော်ကျွန်တော်တို့အိတ်ခန့်ဒီရေနွေးတွေကိုစားထည့်တစ်စုံတစ်စုံလောက်ထည့်အရင်ကတစ်ခွက်လောက်ပေါ့နော်အဲ့ဒါကိုအာလိုဂါကယ်လုပ်တယ်ခေါ်တော့အဲ့ဒါကိုအာလိုချင်းပေးခြင်းအပြင်လေချင်းလေမင်းရောင်နာတွေလေမင်းရှားတွေတက်တာစေပြီးတော့မှချောင်းဆိုးတာကိုတက်တာစေမှာဖြစ်ပါတယ်နောက်တစ်ချက်ကတော့ရေများများတောက်ပြီးပေါ့နော်ရေထဲပြေဝနေခြင်းနဲ့ဒီရေများများတောက်ပေးခြင်းအပြင်ချွဲတွေသူကပျော်စေပြီးတော့ချောင်းဆိုးတာကိုတက်တာစေတာဖြစ်ပါတယ်နောက်ဆုံးတစ်ခုကတော့ရေနွေးငွေ့ရှူတာပေါ့နော်ကျွန်တော်တို့ရေနွေးငွေ့လေးကိုရှူပေးခြင်းအပြင်ဒီလေဘင်းနဲ့အာကောင်၆တောင်သူကတက်တာစေခြင်းအပြင်ဒီချောင်းဆိုးတာကိုအထိုက်လျောက်တက်တာစေတာပေါ့နော်ဒါပေမဲ့ချောင်းဆိုးတာကရက်ကြလာတယ်လေချောင်းတွေတဟာနာတယ်လာတယ်ပြောလို့ဆိုတော့သက်ဆိုင်ရာဆရာအောင်နဲ့ပြတ်တော့ဖို့လိုပါမယ်တမီးကနာသက်စီချောင်းဆိုးယောဂါတွေရက်ရှိချောင်းဆိုးယောဂါတွေကိုခံစားနေရတယ်ဆိုတော့ကျွန်တော်တို့ရဲ့ကောင်းတဲ့စီကောင်လိုက်ပြီးတော့မှတိုင်မဆွေးနွေးလို့ရပါတယ်ဆိုဒီဗီဒီယိုလေးကိုအဆုံးထိကြည့်ပြီးတော့လည်းလူတစ်ယောက်ဆုံးတိုင်းအောင်ကျေးဇူးတင်ပါတယ်အထုံးစံတိုင်းပဲသိချင်တဲ့ကြောင်းရလေးရှိတယ်အောက်က comment မှာဝင်ရောက်ရေးသားထားလို့ရပါတယ်ဆိုတော့အားလုံးပဲမင်္ဂလာရှိသောနေ့လေးဖြစ်ပါစေနောက်ပြီးမှပြန်တွေ့ပါမယ်ခင်ဗျာ